တချို့ကကြတော့ Binance account ကို browser မှာဘယ်လိုဖွင့်ရမလဲဆိုတာကိုမေးထားတဲ့သူတွေရှိတဲ့အတွက်ဒီဗီဒီယိုလေးနဲ့ဖြည့်ကြားလိုက်ခြင်းဖြစ်ပါတယ်ကျွန်တော် Binance account ကို computer browser မှာရော phone browser မှာပါဘယ်လိုဖွင့်ရမလဲဆိုတာကိုနှစ်မျိုးပြပေးပါမယ်လုံးပုံလုံးကြီးကတော့တိတ်တော့မကွာချောက်ပေါ့နော်အတူတူပဲဖြစ်ပါတယ်ဒါပေမဲ့တချို့ကြရင် machine learning တွေရှိတဲ့အတွက်ကျွန်တော်ဒီမှာလက်တွေ့လုပ်ပြပါမယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ရဲ့ computer မှာရှိတဲ့ browser တစ်ခုထဲကိုဝင်လိုက်မယ်။ပြီးရင်ဒီ search box မှာဆိုလို့ရှိရင် Binance ဆိုပြီးရရှာလိုက်ပါမယ်။ရရှာလိုက်တဲ့အခါမှာဒီ logo လေးနဲ့ဒီလိုပုံစံမျိုးလေးတွေ့ရပေါ့နော်။ဒီမှာဆိုလို့ရှိရင် www.binance.com ဆိုပြီးရရှိရအောက်မှာလည်းဒီမှာ Binance website တွေရှိရပေါ့နော်။နှစ်ခုလုံးကတော့အတူတူပဲပေါ့နော်။ဒါပေမဲ့အပေါ်မှာရှိတဲ့ website ကိုဝင်မယ်ဆိုလို့ရှိရင်တော့ Binance account ဖွင့်တဲ့နေရာကိုတန်းပြီးရောက်သွားမှာဖြစ်ပါတယ်။ตัวเราဒီမှာဆိုလို့ရှင် Binance account ဖွင့်တဲ့နေရာကိုတက်ရောက်သွားပါเนาะအောက်က website မှာဝင်ရင်လည်းအတူတူပဲပေါ့เนาะဒါပေမဲ့သူက Binance စာမျက်နှာကိုပထမဆုံးရောက်သွားမှာဖြစ်ပါတယ်ပြီးမှသာလင် sign up ကိုနှိပ်ပြီးတော့ကျွန်တော် account ဖွင့်လို့ရတယ်ပေါ့เนาะအဲ့တော့ဒီမှာ sign up ကိုနှိပ်လိုက်ရင်လည်းခုနနေရာကိုရောက်သွားမယ်ပေါ့เนาะအဲ့တော့အတူတူပဲ sign up ကိုနှိပ်ကြည့်လိုက်မယ်ခုနကျွန်တော်တို့ပထမဆုံးဝင်တဲ့နေရာမှာရောက်သွားတယ်ပေါ့เนาะအဲ့တော့ကျွန်တော်ရှေ့ရဗီဒီယိုမှာပြောခဲ့သလိုပဲ Binance account ဖွင့်တဲ့အခါမှာတချို့ကလည်း phone number နဲ့ဖွင့်ကြတယ်တချို့ကလည်း email နဲ့ဖွင့်ကြတယ်ပေါ့เนาะဒါပေမဲ့တော်တော်များများကတော့ email နဲ့ဖွင့်တာဖြစ်ပါတယ်ဒီမှာအကောင့်ဖွင့်တဲ့နေရာမှာ email နဲ့ဖွင့်ပြီးမှာ two factor authentication ခံမှာဖုန်းနံပါတ်နဲ့ခံတာပို့ပြီးတော့ကောင်းတယ်ပေါ့နော်တော်တော်များများတော့ email နဲ့ဖွင့်ကြရဖြစ်ပါတယ်အဲ့တော့ကိုယ်ပထမဆုံးနေနဲ့ကိုယ်မှာ gmail account တစ်ခုရှိထားဖို့လိုပါတယ်အဲ့ gmail account အသုံးပြီးတော့ binance account ကိုဖွင့်မှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကိုယ်မှာရှိထားတဲ့ gmail account ကိုဒီမှာရိုက်ထည့်လိုက်ပါမယ်ကျွန်တော်ကတော့ဒီ computer မှာ sign in ဝင်ထားတဲ့ gmail account တွေရှိရဖြစ်တဲ့အတွက်ဒီ sign in ဝင်ထားတဲ့ gmail account တွေတွေကနေရွှေ့လိုက်ပါမယ်ပြန်တော့ next ကိုနှိပ်လိုက်ပါမယ်ဒီ browser ရဲ့ဒီ Binance community ရဲ့ဒီ software update ပုံမူတည်ပြီးတော့ဒီမှာအပြောင်းအလဲတွေနေငယ်ရှိရပေါ့နော်အများကြီးတော့မရှိဘူးအဲ့တော့ကျွန်တော် next ကိုနှိပ်လိုက်မယ်ဒီမှာဆိုလို့ရှင်ဒီနေရာကတော့ကျွန်တော်ရှေ့ရောက်ပြီးမှာပြောခဲ့တဲ့အတိုင်းပဲ referral code ရှိရဆိုလို့ရှင် referral code ထည့်ပေါ့နော်တကယ်လို့ထည့်ခြင်းနဲ့ဆိုလို့ရှင်ကျွန်တော် DBU discussion မှာ referral code လေးပေးထားရပေါ့နော်ဒီ referral code လေးကိုနှိပ်ပြီးရိုက်ထည့်လို့ရတယ်တကယ်လို့မထည့်ခြင်းဘူးဆိုလို့ရှင်လည်း no နှိပ်လိုက်လို့ရပါတယ်ကျွန်တော် yes ကိုနှိပ်ပြမယ်ဒီ box လေးထဲမှာဆိုလို့ရှိရင် DBU ရဲ့ discussion မှာပေးထားတဲ့ referral code ကိုရိုက်ပြီးတော့ထည့်ပြီးတော့ next ကိုနှိပ်လိုက်လို့ရပါတယ်။ဒီ referral code ထည့်ပြီးတော့ account ဖွင့်ခြင်းအပြင် percentage တစ်ခုအနေနဲ့တက်တာစီမှာဖြစ်ပြီးတော့တကယ်လို့ကိုကမထည့်ခြင်းဘူးဆိုလို့ရှိရင်လည်း no နှိပ်ပြီးတော့ကြော်လိုက်လို့ရပါတယ်။ဒါဆိုလို့ရှိရင် account create လုပ်ဖို့အတွက်ကျွန်တော်တို့ရဲ့ personal information တွေဒီမှာဆိုလို့ရှိရင်နိုင်ငံတွေကိုရွေးခိုင်းတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကမြန်မာဖြစ်တဲ့အတွက်မြန်မာကိုရွေးပေးလိုက်မယ်။ပြီးရင်တော့နောက်ထပ်အဆင့်နေနေနဲ့ personal information တွေ government issue ID တွေ live chat တွေလုပ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ personal information တွေဒီထဲမှာရိုက်ထည့်ပေးရမယ်ကျွန်တော်တို့ရဲ့ passport တွေမှတ်ပုံတင်တွေ driving license ပေါ့နောက်တစ်ခုခုနဲ့ကျွန်တော်တို့ ID တင်ပေးရမယ်ပြီးရင်တော့ live chat အနေနဲ့ကျွန်တော်တို့ရဲ့မျက်နှာကိုဓာတ်ပုံရိုက်ပေးရမျိုးဒါမျိုးတွေလုပ်ပေးရမယ်ပေါ့နော်အဲ့ဒီအဆင့်တွေကိုလုပ်ပေးရမယ်ပြီးရင်တော့ continue ကိုနှိပ်လိုက်ပါနှိပ်ပြီးဆိုလို့ရှင်ဒီမှာ region ထပ်ပြီးရွေးပေးပေါ့နော်ဒီမှာမြန်မာ region ပဲပြန်ရွေးလိုက်မယ်ပြီးရင်တော့နောက်ထပ်တစ်ဆင့်အနေနဲ့ကိုပေးခြင်းနဲ့ Binance account ရဲ့နာမည်ဒီမှာရိုက်ထည့်ပါအရေးကြီးတာကကိုယ့်ရဲ့ bank account ဖြစ်တဲ့အတွက်ကိုယ့်ရဲ့နာမည်အရင်းနှီးပါးလေးရိုက်ထည့်လို့ရတယ်ပေါ့နော်ကိုယ့်ရဲ့မှာပုံနေထဲမှာရှိတဲ့ကိုယ့်ရဲ့ passport ထဲမှာရှိတဲ့ driving license ထဲမှာရှိတဲ့ကိုတင်တဲ့ ID ထဲမှာရှိတဲ့နာမည်ကိုဒီမှာရိုက်ထည့်တာကတော့အကောင်းဆုံးဖြစ်ပါတယ်ဒီမှာနာမည်လေးလုံးရှိရဆိုလို့ရှင် first name ရိုက်မယ် middle name ရိုက်မယ် last name ရိုက်မယ်ပေါ့နော်ဒါကတော့ကျွန်တော်ရှေ့ရဗီဒီယိုမှာပြောခဲ့တာဖြစ်တဲ့အတွက်အခြေအနေကိုမပြောတော့ဘူးအောက်မှာဆိုလို့ရှင်ကိုယ့်ရဲ့မွေးရက်မွေးလမွေးနေ့ဒါတွေကိုရိုက်မယ်ပြီးရင် continue ကိုနှိပ်လိုက်ပါမယ်ဒီစင်းတွေကိုလုပ်တဲ့ဟာကျွန်တော်ရှေ့ရဗီဒီယိုမှာအသေးစိတ်ပြောပြပြသားဖြစ်တဲ့အတွက်ဒါတွေကိုလုပ်ပြီးတော့မှပြတော့ပေါ့နော်တချို့ကကြတော့ကျွန်တော်လာမီတာက browser မှာဘယ်လိုဖွင့်ရမလဲဆိုတဲ့ step လေးကိုလာမီတာဖြစ်တဲ့အတွက်ကျွန်တော်ဒီ process လေးကိုပြောပြပေးခြင်းဖြစ်ပါတယ်နောက်ထပ်အဆင့်တွေကတော့ကျွန်တော်ရှေ့ရဗီဒီယိုမှာတင်ထားတဲ့အဆင့်တွေ process တွေတိုင်းလုပ်လို့ရပါတယ်အဲ့တော့နောက်ထပ်တစ်ခုအနေနဲ့ကျွန်တော် phone ရဲ့ browser နဲ့ပြီးတော့ Binance account ကိုဖွင့်ပြပေးပါမယ်။အဲ့တော့ကိုယ့်ရဲ့ phone ထဲမှာရှိတဲ့ browser Chrome browser လည်းဖြစ်ဖြစ်ဝင်လိုက်ပါတော့။ဝင်ပြီးဆိုလို့ရှင်ဒီ Google ရဲ့ search box မှာဆိုလို့ရှင် Binance ဆိုပြီးရိုက်လိုက်ပါ။ရိုက်ပြီးဆိုလို့ရှင်ခုနတိုင်းပဲ Binance website လေးကြာလာမယ်ပေါ့နော်။အပေါ်ဆုံးမှာတွေ့ရ Binance website ကိုဝင်ပြီးတော့ account ဖွင့်လို့လည်းရတယ်လို့အောက်မှာရှိတဲ့ Binance website ကိုဝင်ပြီးတော့ account ဖွင့်လို့လည်းရတယ်ပေါ့နော်။အဲ့တော့ကျွန်တော်ဒီအပေါ်ဆုံးမှာရှိတဲ့ binance.com ဆိုတဲ့ဟာကိုဝင်ပြီးတော့ account ဖွင့်ပြပါမယ်။ခုနအစနေတိုင်းပဲကျွန်တော်တို့ဘာမှကွာခြားသွားခြင်းမရှိဘူး။ computer browser မှာဝင်တာနဲ့ phone browser ထဲမှာဝင်တာနဲ့ဒီနှစ်ခုပဲကွာခြားသွားခြင်းရှိရပါတော့။ process တွေကတော့အရင်တိုင်းပဲလုပ်အောင်မှာဖြစ်ပါတယ်။ဒီမှာဆိုလို့ချင်းကိုယ့်ရဲ့ binance account ဖွင့်မဲ့ gmail account ရိုက်ထည့်မဲ့ next ကိုနှိပ်မယ်။ပြီးရင်သူ့ရဲ့ personal information နဲ့ id တွေ live chat တွေလုပ်ပေးရမှာပါနော်။ဒါတွေကိုလုပ်တဲ့အခါမှာလည်းကိုယ့်ရဲ့ information တွေကကိုထည့်တဲ့ id ထဲမှာရှိတဲ့နာမည်တွေ၊မွေးသက်ခရစ်တွေ၊မွေးလတွေ၊မွေးရက်တွေဒါတွေနဲ့တူဖို့လိုတယ်ပေါ့နော်။ပြီးရင်တော့နောက်ထပ်တစ်ခုအရေးကြီးတာတစ်ခုကလူတယောက်မှတ်ပုံတင်တစ်ခုပေါ့နော် passport တစ်ခု driving license တစ်ခုပေါ့နော်လူတယောက်မှာဆိုလို့ရှိရင် Binance account တစ်ခုပဲဖွင့်လို့ရပါတယ်ကိုကမှတ်ပုံနေနဲ့ဖွင့်တာပဲဖြစ်ဖြစ် passport နဲ့ဖွင့်တာပဲဖြစ်ဖြစ် driving license နဲ့ဖွင့်တာပဲဖြစ်ဖြစ်အဲ့လူက account တစ်ခုဖွင့်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒါနဲ့နောက်ထပ် account ဖွင့်လို့မရတော့ပါဘူးအဲ့တော့တချို့ကမေးကြတယ် Binance account ဖွင့်တဲ့အခါမှာနောက်ထပ် account နှစ်ခုသုံးခုထပ်ဖွင့်လို့ရလားဆိုမရပါဘူးဗျအဓိကတော့ကိုယ့်ရဲ့ bank account ဖြစ်တော့ကိုယ့်ရဲ့ password ကိုတခြားလေးမှတ်ထားမယ်ကို create လုပ်လိုက်တဲ့ password ကလည်းအခြားသူတွေမခံမနိုင်တဲ့ဒီ store ဖြစ်တဲ့ password တစ်ခုဖြစ်ဖို့လိုတယ်ပေါ့နော်အဲ့တော့ဒီလောက်ဆိုလို့ရှိရင် Binance account တစ်ခုကို browser မှာလည်းဘယ်လိုဖွင့်ရမလဲဆိုတဲ့နည်းလမ်းလေးကိုတိလောက်ပြီးတင်ပါတယ်ထုံးစံတိုင်းပဲနောက် video တွေမှာပြန်လည်ဆုံတွေ့ကြပါမယ်